Good morning. မင်္ဂလာနံနက်ခင်းပါ Good morning. မင်္ဂလာနံနက်ခင်းပါ How are you? မင်းနေကောင်းလား How are you? မင်းနေကောင်းလား What's your name? နာမည်ဘယ်လိုခေါ်တယ်လဲ What's your name? နာမည်ဘယ်လိုခေါ်တယ်လဲ Where are you from? ဘယ်နေရာကလာတာလဲ Where are you from? ဘယ်နေရာကလာတာလဲ Can I help you? အကူအညီပေးရမလား Can I help you? အကူအညီပေးရမလား Nice to meet you. တွေ့ရတာဝမ်းသာပါတယ် Nice to meet you. တွေ့ရတာဝမ်းသာပါတယ် Sorry, I'm late. နောက်ကျသွားတယ် sorry Sorry, I'm late. နောက်ကျသွားတယ် sorry Thank you. ကျေးဇူးတင်ပါတယ် Thank you. ကျေးဇူးတင်ပါတယ် Excuse me. တစ်စိတ်လောက် Excuse me. တစ်စိတ်လောက် Please, give me that. ကျေးဇူးပြု၍ဒါကိုပေးပါ Please, give me that. ကျေးဇူးပြု၍ဒါကိုပေးပါ So soon. စောလာချီလား So soon. စောလာချီလား So. ဒီလိုပါပဲ So. ဒီလိုပါပဲ Sold out. ရောင်းလို့ကုန်သွားပြီ Sold out. ရောင်းလို့ကုန်သွားပြီ Speak frankly. ပွင့်ပွင့်လင်းလင်းပြောပါ Speak frankly. ပွင့်ပွင့်လင်းလင်းပြောပါ Sure thing. စိတ်ချစမ်းပါ Sure thing. စိတ်ချစမ်းပါ Stop fighting. ရန်ပွဲကိုရက်လိုက် Stop fighting. ရန်ပွဲကိုရက်လိုက် Time's up. အချိန်စေ့ပြီ Time's up. အချိန်စေ့ပြီ Time flies. အချိန်ကုန်မြန်လိုက်တာ Time flies. အချိန်ကုန်မြန်လိုက်တာ I switch on the lights. ငါမီးဖွင့်လိုက်တယ် I switch off the lights. ငါမီးပိတ်လိုက်တယ် I open the door. ငါတကားဖွင့်လိုက်တယ် I lock the door. ငါတကားလောက်ခတ်လိုက်တယ် I close the door. ငါတကားပိတ်လိုက်တယ် I close the window. ငါပြတင်းပေါက်တကားပိတ်လိုက်တယ် I cook the rice. ငါထမင်းချက်တယ် I cook the curry. ငါဟင်းချက်တယ် I wake up. ငါအိပ်ယာနိုးတယ် I get up. ငါအိပ်ယာထားတယ် I brush my teeth. ငါသွားတိုက်တယ် I wash my face. ငါမျက်နှာတစ်တယ် I take a shower. ငါရေပန်းနဲ့ရေချိုးတယ် I take a bath. ငါရေချိုးတယ် I have breakfast. ငါမနက်စာစားတယ် I have lunch. ငါနေ့လယ်စာစားတယ် I have dinner. ငါညစာစားတယ် I prepare breakfast. ငါမနက်စာပြင်တယ် I prepare lunch. ငါနေ့လယ်စာပြင်တယ် I prepare dinner. ငါညစာပြင်တယ် I clean the floor. ငါကျမ်းပြင်ကိုတန့်ရှင်းတယ် I sweep the floor. ငါကျမ်းပြင်ကိုတမျက်စီးလဲတယ် I do the laundry. ငါအဝတ်လျှော်တယ် I hang the clothes. ငါအဝတ်ချိတ်တယ် I fold the clothes. ငါအဝတ်စားခောက်တယ် I change the clothes. ငါအဝတ်စားလဲတယ် I iron the clothes. ငါအဝတ်ကိုမီးပူတိုက်တယ် I brush my hair. ငါစပင်ကိုဖီးတယ် I dry the hair. ငါစပင်ကိုအချောက်ခံတယ် I put on makeup. ငါမိတ်ကပ်လိမ့်တယ်တာပေါင်းညာစာ Fair weather friend. လူပြင်း Lazy person. အတင်းအဖျင်းပြောသူ
gossip, ပြဿနာရှာတဲ့သူ troublemaker, အဆိုးမြင်သမား pessimist, အကောင်းမြင်သမား optimist, နောက်ကျောကိုဓာတ်နဲ့ထိုးသူ backstabber,